အဲ့လိုမျိုးနိုင်လေးကြည့်ရမယ်ဒီနေ့ကသားတို့ကလေးတို့ကိုနော်ပကြီးအခြေခံရေးဆွဲနည်းတင်တန်းကိုဆရာတွေကနေပြီးတော့တင်ကြားပေးလိမ့်မယ်အဲ့တင်ကြားပေးတဲ့ဟာကိုသားငယ်သမီးငယ်များကအသေးချာစိတ်ဝင်စားတဲ့သေချာလိုက်ပြီးတော့မှတ်မယ်ပြီးလို့ရှိရင်သားငယ်သမီးငယ်များကိုလက်တွေ့လဲရေးဆွဲခိုင်းလိမ့်မယ်နော်ရေးဆွဲခိုင်းတဲ့အခါကျရင်အကောင်းဆုံးကြည့်အောင်ကရေးဆွဲရမှာဖြစ်တယ်အဲ့တော့ပကြီးမှာပထမဦးဆုံးစပါလဲဆိုရင်းချောင်းလေးတွေပါလာမယ်နော်ပေါက်ချောင်းလေးတွေအတွေ့အဝိုက်လေးတွေနော်ဒါလေးတွေပါလာမယ်ဒါလေးတို့အစီအကံထားပြီးကမှလိုအပ်တဲ့နော်ပုံပေါ်အောင်ဆိုပြီးတော့ပါဖြစ်တယ်ခြေသားတာမျိုးရှိတယ်ရောင်စုံဆိုလို့ရှိရင်လည်းသူ့အယောင်နဲ့လိုက်ပြမဲ့အယောင်လေးကိုခြေသားပေးရမှာဖြစ်တယ်အဲ့ဒါပကြီးရဲ့သဘောတဘာဝဒါနဲ့လမ်းလမ်းကိုသားငယ်စုပြီးပြတယ်ဘာအားလုံးကသူ့ပါတော့ဒီကဆရာမတွေပါဝင်ဒါအားလုံးရက်တီချစ်တီမှုနဲ့ဒီလောကနဲ့အဆက်အဆက်ပဲတည်ရှိတယ်ဆိုတော့သားငယ်တွေတွေ့ရများဘူးရှင်းပြခြင်းပါတယ်။ဘာလဲဆိုတော့သားငယ်သမီးငယ်များဟာတော့မိဘနှစ်ပါးနေပြီးတော့စတင်ပြီးတော့ဝေးဖွားလာခဲ့တယ်။ဝေးဖွားလာတဲ့အချိန်ကစပြီးတော့သားငယ်သမီးငယ်များရဲ့မိဘများကနေပြီးတော့ရှိတရားစပြီးတော့နော်အားလုံးတုံ့ပြန်ပြီးတော့နော်တိုက်ရှိလုပ်ပြီးတာအစဘုလိုကိုစားစင်တာအစနော်အစားတော့အဲအစပြီးတော့ပြီးတယ်ပြီးရင်အစင်းတက်ပြီးတော့မသားငယ်သမီးငယ်တို့ရဲ့အကိုတွေအမတွေအတော်တွေဦးကြီးတွေအကိုတွေအဖွားတွေဝိုင်းဝန်းနေတပြေးပြီးတဲ့သားငယ်သမီးငယ်များအရွယ်ရောက်လာခဲ့တဲ့အခါကျတော့ကိုယ့်ရဲ့ပတ်ဝန်းကျင်ကကိုယ်ပြန်ပြီးတော့ထိန်းချောင်းပေးတယ်ဒါပါလဲဆိုရင်ပထမဦးဆုံးပကြီးဆွဲဖို့အတွက်ကောက်ချောင်းလေးတွေအကောင်တော့အဖြောက်လာလိမ့်မယ်အဖြောက်ပြီးရင်အကောက်လာလိမ့်မယ်ပြီးရင်အဝိုက်လေးတွေပါလာမယ်เนาะအမျိုးမျိုးပဲเนาะမျိုးစုံသားငယ်သမီးငယ်များရဲ့ဘဝမှာလည်းမိဘနှစ်ပါးကိုအခြေခံထားပြီးတော့မှနောက်ဆုံးပတ်ဝန်းကျင်နဲ့ဟိုဟာရင်ဆိုင်ကြုံတွေ့လာရမယ်ပတ်ဝန်းကျင်လည်းကိုယ်ထိန်းချောင်းပြင်ပေးမယ်အဲ့တော့မေးပါမယ်ဒီထဲမှာကျောင်းဟိုကလေးတင်ကျောင်းတက်ပြီလားအားလုံးကဟို KG တန်းတော့အနေဆုံးရှိကြမယ်လို့ထင်ပါတယ်เนาะသားငယ်တွေကကြောက်တက်ကြတယ်ကြောက်တက်တဲ့အခါကျတော့ဆရာမတွေကဟိုဗလ9တန်အကြောင်းကိုမပြောဘူးလားကာယဗလသိလားညာနာဗလစာရိတ္တဗလမိတ္တဗလဘောဂဗလဟုတ်လားအဲ့တော့ဒီအလက4ရသားငယ်တွေကလက်တော်ပြီးတော့အလက4ဟုတ်ပြီခတ်တကသားငယ်တွေကလက်တော်ပြီးပါအောင်အနာကတစ်ကမပါဘူးနော်မစနစ်အမကစနစ်လားအော်မနှစ်လားမနှစ်ဟုတ်ပြီမနှစ်ဟုတ်ပြီဒီမှာရပြီလက်နာအဲ့တော့ခုတို့ကအခါအားလျော်ဆိုတာလေအထာက1တို့ဒီအလက4တို့တခြားအလယ်တန်းကျောင်းအထက်သားကျောင်းတွေကိုဗလာ9တာပုံကျိုးတိုးတက်ရေးနဲ့ပတ်သက်ပြီးတော့လိုက်ခံပြီးတော့ပြောရတယ်ဆွေးနွေးရတယ်ဗလာ9တာဆိုတာဘာလဲဆိုရင်ဗလာ9တာနဲ့ပြည့်စုံတဲ့လူတစ်ယောက်ဟာတဲ့မိမိကိုယ်ကိုလည်းကောင်းမွန်အောင်တည်ဆောက်နိုင်တယ်တဲ့အဲဗလာ9တန်နဲ့ပြည့်စုံတဲ့လူဟာနံပါတ်1မိမိကိုယ်ကိုကောင်းမွန်စွာတည်ဆောက်နိုင်တဲ့အပြင်ကိုမိမိရဲ့မိဘမိမိရဲ့ညီကိုမောင်နှမအတိုင်းဝိုင်းကိုလည်းမျက်နှာပွင့်လန်းစေတယ်အဲ့ဒါပြင်နောက်တစ်ဆင့်ထပ်ပြီးတော့ရှင်းတယ်မိမိရဲ့ပတ်ဝန်းကျင်မိမိရဲ့ရက်ရွာမိမိရဲ့မြို့နယ်ကိုလည်းကောင်းကျိုးတွေကိုဆောင်နိုင်မှာဖြစ်တယ်နောက်ဆုံးအဆင့်ကသားငယ်သမီးငယ်များဟာအချိန်တန်လို့ပညာတတ်ကြီးတွေဖြစ်ကြမယ်။နော်ဘွဲရကြမယ်။အလုတ်ကင်ကိုစီတွေဝင်ကြမယ်။ဝင်တဲ့အခါမှာလည်းအဲ့ဒီဗလာ9တန်နဲ့ပြည့်စုံတဲ့သူကတစ်ဖက်သားပေါ်မှာစာနာခြင်းထောက်ထားခြင်းတနာခြင်းငဲ့ညာခြင်းဆိုပြီးတော့နော်ကိုချင်းစာနာတတ်တဲ့စိတ်တွေနဲ့အုပ်ချုပ်လိုက်တဲ့အတွက်ကြောင့်မိမိအုပ်ချုပ်ကံအတိုင်းအဝန်းကနေပြီးတော့မိမိကိုလည်းပြန်လည်ပြီးတော့ယိုသေးလာမယ်ကြည်ညိုလာမယ်လေးစားလာကြလိမ့်မယ်။နော်အပြန်အလှန်နော်ကိုင်းကျုံးမီကျုံးကိုင်းမီအပြန်အလှန်ယူတည်ခြင်းလေးစားခြင်းနော်ကြည်ညိုခြင်းအဲ့ဒါတွေအမိတည်းပြုလာကြမှာဖြစ်တယ်။ဒီနည်း